Stevie Van Halen의 미소마 시리바레 호레야 파파와 하 미소마 Stevie Van 띠네 미소마 시네 미소마 Stevie Van 시네 롱헤레 똥닐러 그래가 척해레 까두 오디오고 뉴스 비디오 니네 변래 야구 타라 피비 ပြန်ချီခဲ့တာဖြစ်ပါတယ်အဆိုတော့ရမ်မီရော်ကီသူရနိုင်အနေနဲ့အဲဗန်ခေါင်းစဉ်ကတက်ဒူးဆိုတာနှလုံးသားထဲမှာဘယ်လိုမှဖျက်လို့မရတဲ့အချက်ကိုတင်စားပြီးပေးထားတာဖြစ်တယ်လို့ဆိုပါတယ်ထူးထူးခြားခြားနှစ်ခွေစလုံးကြိုင်းနဲ့ထုတ်ဝေတဲ့အကြောင်းကိုလည်းအခုလိုပဲပြောပြခဲ့ပါတယ်အဲဒီတက်ဒူးဆိုချင်းလေးရဲ့အလိုပဲကြတော့ဒါအတားပေါ်မှာရေးထားတက်ဒူးအကြောင်းရေးထားမှာပေါ့နော်အဲတ
ဒီအဲ့နှစ်ခုပေါင်းပြီးတော့ပေးပြတယ်အဲ့နှစ်ခုပေါင်းပြီးတော့ပေးပြီးတဲ့ဆိုတာဒီတေးရလေးတယောက်ထဲပဲတက်တူးရေးပေးတဲ့အကူအဝဲဒါစောင်းနေကြသူများချင်းကိုရေးပေးအဲ့မှာအဲ့ခေါင်းစဉ်လေးကိုကြိုက်လို့နှစ်ခုပေါင်းပြီးတော့ဒါဟိုထည့်ပေးတာပေါ့ဟုတ်တက်တူး music video ခွေရဲမှာတော့ဖီချာရင်အနေနဲ့မစ္စတာနီအိုင်ရန်ဇမာမြင့်ဂျီဖာဟီစကိုင်းဇမင်ဝိုင်ဒီအန်ဘီရိုပါဝင်အားဖြစ်တီးဆိုပေးထားပါတယ်တချင်းစုစုပေါင်း12ပုတ်ပါဝင်ပြီးမီနီအယ်ဘမ်ထဲမှာတော့တချင်း9ပုတ်ပါဝင်ပါတယ်အများစုကတော့အချက်တချင်း pop rap စရတဲ့တချင်းအေးလေးတွေပါဝင်မှာဖြစ်ပါတယ်အစောရောယမ်မီရိုဂီအောင်မြင်ပါစေလို့အမအားတို့ဒီအန်ဂိုလာမိုရှင်ပစ်ချာအောင်အမအနေနဲ့ရောမမ်မီရှယ်အနေနဲ့ရောအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်တကယ်လည်းအောင်မြင်ပါပါလို့နော်